ခုကျွန်တော်မိုဘိုင်းဖုန်းနဲ့အသံလေးတစ်ခုကိုတွင်ပြမယ်အဲ့ဒီကျွန်တော်ရဲ့တခြင်းလေးကိုကျွန်တော်ကတပိုက်လောက်တွင်ပြီးတော့အဲ့ဒီကောင်ကိုကိုယ့်ဘာသူကိုဖုန်းနဲ့ပဲစတူဒီယိုလုပ်မယ်လုပ်ပြီးရင်ဘယ်လိုမျိုးအရေးသွင်းမိတဲ့တခြင်းတစ်ပုဒ်ဖြစ်အောင်လုပ်နိုင်မလဲဆိုတာကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်သာဒေကကိုမြတ်တာတွေယေစုယူမှုနဲ့မြို့တူချစ်ခဲ့တယ်ဟိုဝေးကပန်းကလေးစီရဲ့ဝေးမလာပါဘူးမြေမြမာကိုရဲ့ချီချင်နေโอเคကျွန်တော်တခြင်းသွင်းပြီးသွားပြီဆိုတော့ဒီတခြင်းလေးကိုကျွန်တော်ရဲ့ studio application လေးထဲမှာသွားပြီးတော့မှပြုပြင်ပြပါမယ်လိုက်ကြည့်ပါဦးစာကတဲ့ကတို့မြတ်တာတွေရည်စူးယူမှုနဲ့မြူချစ်ခဲ့တယ်ဘဝေးကပန်းကလေးသစင်ဝေးမလာပါဘို့ရေပြမကိုရဲ့ချီချင်နေအချိန်မနှောင်းခင်နောက်လဲလိုက်ပြီနော်ဆန္ဒတွေသိမ့်ပေးထားတယ်နော်ตั้วมาแลกุมเยมาเรจิตคู่เน่มิ้นบัวเมมมุเลสันดาเนติติยาเยหนองบวยดันยาฤสุละเพอะลงติตะชุสติเกไลปีกวยตะเชยจาเยมิ้นเนตะไสโดပန်းကလေးရဲ့ချင်မောကိုဟာပန်းပြိုးသူတယောက်မို့လာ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 ကိုကိုယ်တိုင်းမနာဝတ်တမို့ကျင်သူရေမော